မကွေးတိုင်းတဲကစစ်အုပ်ချုပ်ရေးကြေညာထားတဲ့စော်ကန်ကောပေါက်ထီလင်းနဲ့မြိုင်မြို့နယ်တွေမှာလူမှုရေးစီးပွားရေးအပါအဝင်သွားရေးလာရေးနဲ့ကျန်းမာရေးကအစအခက်ခဲဖြစ်နေတယ်လို့ဒေသခံတွေကပြောပါတယ်။ကန်ကောမြို့နယ်မှာမြို့နယ်9မိုင်ပတ်လည်ကိုပဲစစ်ကောင်စီကထိန်းချုပ်ထားနိုင်ပြီးရွာတွေကိုမထိန်းနိုင်တော့ဘူးလို့ဒေသခံတွေကပြောပါတယ်။ဒါကြောင့်စစ်ကောင်စီဟာမြို့ဝင်မြို့ထွက်တွေကိုတင်းတင်းကြပ်ကြပ်စစ်ဆေးနေပြီးစေဝါနဲ့ကျောင်းသုံးပစ္စည်းတွေကိုပါထောက်ခံစာပါမှသယ်ယူခွင့်ပြုတယ်လို့လည်းဆိုပါတယ်။အဲ့ဒီအပြင်ရွာရီဘက်ကိုစစ်ကောင်စီတပ်ကမကြာခဏစစ်ကြောင်းထိုးနေတာကြောင့်ကျေးလက်နေပြည်သူတွေမြို့ပေါ်ကိုပြောင်းတာပုံများလာနေပါဗျ။မြို့ပေါ်မှာလည်းကုန်စည်နှုံတက်တာတွေနဲ့ရင်ဆိုင်ရတယ်လို့ဂံကောမြို့ခံတယောက်ကပြောပါဗျ။ဈေးမတရားတက်တယ်အဲ့ဒါတို့ကလေဟိုဈေးထဲမှာဝင်ဝင်မရှိအခြေခံတော့ကုန်ငွေတက်အဲ့ဒါတလမှာဝင်ဝင်3000လောက်ရတဲ့သူစံတိတ်ဝယ်ရတဲ့ဘာကြီးလေးကိုကျန်တဲ့ဟိုဘာရီယာရှိတဲ့ကိုယူခြင်းစားဖို့တော့ရှိလို့ဆိုတော့ကျွန်တော်ချာလို့အဆင်ပြေတော့ဝင်နော်ဆရာနာမသိခင်ကစန်တင်းအိတ်ကိုငွေကျပ်19000ပဲရှိခဲ့ပြီးလက်ရှိမှာတော့စန်တင်းခွဲတအိတ်ကိုငွေကျပ်3000ဖြစ်နေပြီလို့သူကပြောပါဗျ။ပေါ့မြို့နယ်မှာလည်းရွာတွေကနေမြို့ပေါ်ကိုကုသန်းရောင်းဝယ်ရေးခက်ခဲသွားတယ်လို့ဒေသခံတွေကပြောပါဗျ။အဲ့ဒီမှာတလကိုအနည်းဆုံး2ချိန်လောက်တိုက်ပွဲဖြစ်နေတာကြောင့်တခြားမြို့တွေကိုပြောင်းသွားကြတာလည်းရှိနေပါဗျ။အခုဆိုရင်ပေါ့မြို့ကနေပခုတ်ကူမြို့ကိုကုန်ပစ္စည်းသွားဝယ်မယ်ဆိုရင်စစ်ကောင်စီခွင့်ပြုတဲ့အချိန်ရောက်မှကားတွေဆုထွက်ရပြီးတော့အဲ့လိုထွက်ရဖို့ဆိုရင်လေတလလုံးမှတစ်ချိန်တစ်ခါတလေဆိုရင်နှစ်လလောက်ကြာမှထွက်ရတာတွေရှိတယ်လို့ပေါ့မြို့နယ်ဒေသခံတယောက်ကပြောပါတယ်။ပေါ့ပခုတ်ကူလန်းကိုဒီကုန်ပစ္စည်းဝယ်မယ်ဆိုရင်3ရက်လောက်4ရက်လောက်လုံခြုံရေးယူထားလမ်းလမ်းမှာကင်းမုန်းကြီးခြားတယ်ခြေပြေးကင်းနေခြားတယ်အဲ့ဒါအဲ့ဒါမျိုးတွားနေရတာဗျအခုနောက်ပိုင်းတော့ပြည်သူတွေကကျတော့ပေါ့ပခုတ်ကူလန်းကတော်တာလားတော်တော်ကြီးခက်တယ်ဗျဟုတ်ပါကျွန်တော်တို့နေဘက်ကတော့တွားလို့မရဘူးဗျပေါ့မေဘောကိုတွားလို့မရဘူးလုံးခုကူမေဘောကိုလည်းတွားလို့ရတာမဟုတ်ဘူးဗျစစ်ကောင်စီတပ်ဟာပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေရဲ့အကြင်ကြင်တိုက်ခိုက်တာခံရတာကြောင့်ဒီလမ်းပိုင်းကိုမတုံးရဲတဲ့လောက်ဖြစ်သွားတယ်လို့လည်းဆိုပါရယ်စစ်ကောင်စီတပ်ကလည်းသူတို့ရိတ်ခါတဲမယ်ဆိုရင်အရက်သားတွေနဲ့ရောပြီးမှတွားလာနေရတယ်လို့ပြောပါရယ်ဒီလမ်းကိုစုံမထားတဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကစစ်ကောင်စီနဲ့ပတ်သက်တဲ့ကုန်ပစ္စည်းတွေမိရင်ဖမ်းဆီးသိမ်းဆည်းတာတွေရှိပါရယ်စောမြို့နယ်မှာတော့စစ်ကောင်စီလက်အောက်ခံဌာနဆိုင်ရာရုံးတွေမရှိတော့ဘူးလို့မြို့ကန်တယောက်ကပြောပါတယ်။ကျွန်တော်တို့ဒေသမှာတော့ရုံးတက်တယ်ဆိုတာမရှိတော့ဘူးခင်ဗျာ။ရုံးတွေကမိဆိုဦးရခင်ဗျာ။မြို့ပေါ်မှာမရှိတော့တာခင်ဗျာ။ကျွန်တော်တို့ပြည်သူတွေအနေနဲ့ကတော့မြို့ပေါ်မှာရံဖန်ရံကာတပ်ပွဲတွေဖြစ်ကြတယ်။အဲ့ဒါကခဏရှောင်နေပြီးအင်းနဲ့ဝင်နေပြီးတော့မှဒါဒီကျွန်တော်ဒေတာကပီဒီအလဲတော်တော်စုံမှုနေတယ်ဆိုတော့ခဏဖြစ်ပြီးရင်တော်တော်လာလာဟန်မပြည့်တော်လာလောက်ချလို့ပဲနေကြပါတယ်ခင်ဗျာစောမျိုးကိုကုံစီရီတဲမယ်ဆိုရင်6မျိုးနဲ့စိတ်ဖြူမျိုးကနေတဲယူရပါတယ်ဒီလိုတဲတဲ့အခါမှာကုံတဲရီအနေနဲ့အဲ့ဒီမှာတာဝန်ကျနေတဲ့ဘုံမှုရဲ့လက်မှတ်လိုအပ်ပါတယ်ပစ္စည်းတွေတဲတဲ့အခါမှာလဲ PDF နဲ့ပတ်သက်တယ်လို့ယူဆတဲ့တော်စီဖနက်တွင်ညီဝတ်စုံ73စီcoffee mint နဲ့ခောက်ဆွဲကြောက်ထုတ်တွေကိုကန့်သက်ထားတယ်လို့ပြောပါရယ်။တခါရေစကြိုမြို့မှာလဲစစ်ကောင်စီရဲ့စစ်ဆေးရေးဂိတ်တွေကဒေသခံတွေကိုဖိအားပေးစစ်ဆေးနေတယ်လို့ငွေတောင်းတာတွေလည်းရှိတယ်လို့မြို့ကန်တွေကပြောပါရယ်။ရေစကြိုမြို့ပေါ်မှာတော့မော်တော်ဆိုင်ကယ်တစ်စီးကို2ယောက်စီးကွင်းပိတ်ထားတယ်လို့ညနေ6နာရီကနေမနက်9နာရီအထိညမထွက်ရအမိန့်လည်းထုတ်ထားပါရယ်။လူငယ်တွေမြို့ပေါ်ကိုတွားရင်လဲ PDF လို့ဆွဆွဲပြီးတော့စစ်ဆေးဖမ်းဆီးတာမျိုးတွေရှိနေပါရယ်။ဒီအခြေအနေတွေကြောင့်ကျေးလက်ကပြည်သူတွေဟာကျမကြီးမကောင်းရင်လဲမြို့ပေါ်ကစေယုံကိုသွားဖို့ခန့်နေပါဗျ။ဒေသခံတွေအနေနဲ့ကကျက်စုချင်းတိုက်နယ်စေယုံကိုအားထားနေရတာပါ။အဲ့ဒီစေယုံကဆရာဝန်ကိုစစ်ကောင်စီကဖိအားပေးတာကြောင့်ဆရာဝန်မလာတော့လို့အခက်အခဲတွေဖြစ်ရတယ်လို့ရေစကြိုဒေသခံတယောက်ကပြောပါဗျ။ကျမကြီးနဲ့ပတ်သက်လို့ကျွန်တော်တို့ရေကြိုမြင့်နေတယ်မသိဘူးခင်ဗျာ။ဒီမြိုင်တွေကအကူနေရတဲ့စေကန်းလေးမှာသူဆရာဝန်ကလည်းဘယ်လိုကြောင့်လို့ဆိုတော့ကျွန်တော်ဒီဂိတ်တွေကမင်းတို့ PDF တွေကုလာလား။ဘာတွေကုလာလား။မင်းဘယ်လိုကုလာတော့အဲ့လိုဒီကုဘယ်လိုလုံးမှညာလုံးလုံးမှနဲ့ဖီအားရည်ညာလုံးလို့ဆိုပြီးသူလည်းဒီမှာမလာရတော့ပဲနဲ့အခုတော့ပြောင်းသင်းပြင်လို့ကုအစေယုံမှာတော့တိုက်နေစေယုံမှာဆရာဝန်တော်ကုမရှိတော့ခင်ဗျာလက်ရှိမှာနိုင်ငံတော်ဝန်မြို့နယ်ပေါင်း38မြို့နယ်ကိုစစ်ကောင်စီကစစ်အုပ်ချုပ်ရေးကြေညာထားပါတယ်ကုလသမဂ္ဂလူသားချင်းစာနာမှုဆိုင်ရာပေါင်းဆက်ညှိနှိုင်းရေးယုံ UNOCHA ရဲ့2023ခုနှစ်ဇူလိုင်လ15ရက်နေ့စာရင်းအရစစ်တပ်အာဏာသိမ်းပြီးတဲ့နောက်မကွေးတိုင်းမှာနေရွှန့်ခွာထွက်ပြေးရတဲ့အရသား2000ကျော်ရှိတယ်လို့သိရပါတယ်ရှင်။